မြန်မာနိုင်ငံနဲ့စနေနေ့ဇက်တဲ့ Dots P နဲ့ရှိမြို့နယ်ငါးခုတွင်ဧပြီ28ရက်နေ့ကဟင်းသီးဟိရွက်ကအပါအဝင်ကယ်ရီပို့ဆောင်ရေးကရှစ်စီးနဲ့အတူတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား154ဦးဖမ်းဆီးရမိကြောင်းအလုသမားအရေးကူညီဆောင်ရွက်ပေးနေသူများထံမှသိရပါရီမြန်မာနိုင်ငံမြောက်ရီခရိုင်နယ်နေဇက်တဲ့ထိုင်းနိုင်ငံ Dots P နဲ့မဲဆောက်ဖုတ်ဖရုထောက်ဆောင်ရန်မေရမဝန်ကြောင်ဆောင်ရဲနေဆက်မြို့နယ်များတွင်ယနေ့နနက်ကဖမ်းဆီးခံရသူမြန်မာနိုင်ငံသား154ဦးအနက်ဂေါ်ဘီရုတ်တဲဆောင်သည့်ကားအတွင်သွေးဝက်လိုက်လာသူ14ဦးလည်းပါဝင်တယ်ဟုဆိုပါရယ်ထိုင်းနိုင်ငံတောက်ခရိုင်ဖော့ဖရော့မြို့မှရဲစခန်းမှရဲတပ်ဖွဲ့ဝင်များဟာဧပြီ28ရက်ညပိုင်းတွင်ဂေါ်ဘီရုတ်အပြည့်ဖြင့်တဲဆောင်လာသောကားနှစ်စီးအားမိုင်းတိုင်30ဖော့ဖရော့မဲဆောက်လမ်းမကြီးပေါ်၌ကြားပြစစ်ဆေးမှုပြုလုပ်ရာတွင်၎င်းကားနှစ်စီးအပေါ်မှဂေါ်ဘီရုတ်များကြား၌သွေးဝက်တဲဆောင်လာသောမြန်မာနိုင်ငံသား14ဦးအားစစ်ဆေးတွေ့ရှိဖမ်းဆီးခဲ့ကြောင်းသိရပါသည်။အဆိုပါကားနှစ်စီးမောင်းနှင်လာသူမှထိုင်းလူမျိုးများဖြစ်ကြောင်းသိရပါသည်။ယခုလတွင်ပြီးခဲ့တဲ့လကတရားမဝင်တဲ့ဆက်ဖြတ်ကျော်ဝင်ရောက်မှုစံနှုန်းကိုမမှီတော့လေတရားဝင်လမ်းကြောင်းအစဉ်မပြေခြင်းနှင့်အတူနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုအားနည်းခြင်းကြောင့်တရားမဝင်လူကယ်ရီပို့ဆောင်မှုများများပြနေဆဲဖြစ်တယ်ဟုမြန်မာပြည်သားအရေးပူးတွဲလှုပ်ရှားမှုကော်မတီ JACBA ဥက္ကဋ္ဌဦးမိုးစိုးကပြောကြားပါရယ်ထိုင်းနဲ့မြန်မာနှစ်နိုင်ငံပို့ဆောင်ရမယ်တရားဝင် MOU လမ်းကြောင်းကြီးကပေါ်လာနူးနူးပျောက်သွားလိုက်နူးနူးပေါ်လာလိုက်ပျောက်သွားလိုက်နဲ့အဲ့ဒါလိုဖြစ်နေတယ်အမတ်တည်းချစ်ကြည်တရားကလည်းမကြသေးခင်ကဘိုးပေါက်ကွေးမှုတွေပါဖြစ်နေတဲ့အခါကျတော့ဒီမဲဆောက်မြောက်ကြီးအမတ်တည်းချစ်ကြည်တရားဘက်ကလည်းလုံခြုံရေးအခြေအနေရမကောင်းဘူးအထို့တော်လည်းထိုင်းဆိုးရမြန်မာဘက်ကိုအကြောင်းကြားထားတာလေမြန်နဲ့လာပါထိုင်းနိုင်ငံနဲ့ကိုလေမြန်နဲ့ဝင်လာပါလို့ကံလန်ဖိတ်ခေါ်ထားတဲ့စာကလည်းအခုရပိုင်းထဲမှာရှိတော့ဘာပဲပြောပြောလေမြန်စီစဉ်တဲ့ထိုင်းနိုင်ငံနဲ့တော့ဝင်လို့ရတာပေါ့ဗျာဒီပြီးတော့ရန်ကုန်မန်းလေးတို့อ่ะပေါ့เนาะအစိုးရမို့လဲကုန်းလန်းစီစဉ်နေဆိုရင်လဲတာကြီးလေးမဲဆိုင်ဘက်ကအခြေတွေကောင်းတယ်အဲ့ဒီတာစီလေးမဲဆိုင်တာကြီးလေးချစ်ကြီးတရားဘက်ကတော့ကုန်းလန်းဘက်ကပို့ပြီးတော့မများဘူးပြီးခဲ့တဲ့2008မလာတဲ့မှာတရားမဝင်လောက်သား1600ကျော်အခုမှ1300ကျော်ပဲရှိသေးတယ်ပြီးခဲ့လာစံကြေကိုမမိသေးဘူးအဲ့ဒါပို့ပြောရရင်ပြီးခဲ့တဲ့ဇန်နဝါရီလက4000ကျော်ဖေဖော်ဝါရီလက5000ကျော်ဝင်ထားတဲ့စံကြေတွေကိုမမိသေးဘူးအသို့တော်လည်းပဲတရားဝင်လမ်းကြောင်းဖြစ်နေတယ်ဆိုတာကတရားဝင်လမ်းကြောင်းကအစဉ်ပြေပြေမဖြစ်လို့ချောချောကျူကျူမဖြစ်လို့ပူပေါင်းဆောင်မှုအားနည်းလို့ပြောရမယ်ဗျဖန်စီကမြန်မာနိုင်ငံသားများဟာထိုင်းနိုင်ငံသို့တရားမဝင်အလုပ်သွားရောက်လုပ်ကိုင်ရဲ့အတွက်လူကယ်ရီပွဲစားများကိုပို့ဆောင်ကအဖြစ်တအူးလျင်ကျပ်ငွေ15သိန်းဘတ်2500ကျော်ပေးဆောင်ပြီးသွားကြရကြောင်းသိရပါတယ်။2022ခုနှစ်ဧပြီလမှ28ရက်နေ့အထိ28ရက်အတွင်းတရားမဝင်မြန်မာနိုင်ငံသား1368ဦးနှင့်လူပွဲစား12ဦးဖန်စီခံခဲ့ရကြောင်းမြန်မာပြည်သားအရေးပူးတွဲလှုပ်ရှားမှုကော်မတီ JACBA သတင်းစုစည်းမှုမှတ်တမ်းအရသိရပါတယ်။